ပရိသတ်များအားလုံးမင်္ဂလာပါဒီနေ့တင်ဆက်ပေးသွားမယ့်ဇာတ်လမ်းလေးကတော့ Spring, Summer, Fall, Winter and Spring ဆိုတဲ့ဇာတ်ကားလေးပဲဖြစ်ပါတယ်တောင်ကိုရီးယားနိုင်ငံမြောက်ပိုင်းအစွန်ဖြန်နေရာတစ်ခုကတောအုပ်လေးတစ်ခုကိုမြင်ကြရမှာပါ။အဲ့ဒီနေရာလေးဟာတောင်ဘက်လေကာရန်ထားတဲ့ကျွန်းလေးတစ်ကျွန်းနဲ့တူပြီးတော့ဗုဒ္ဓဘာသာဘုန်းကြီးကျောင်းလေးတစ်ခုလည်းရှိပါတယ်။အဲ့ဒီမှာဘုန်းတော်ကြီးနဲ့သူ့ရဲ့တပည့်ကိုရင်လေးနေထိုင်တဲ့တဲ့တုံးပါတယ်။အဲ့ဒီဘုန်းကြီးကျောင်းနဲ့ကိုသွားဖို့ဆိုရင်တကားအကြီးကြီးတစ်ချက်ကိုဖြတ်သန်းသွားရမှာပါ။ထူးဆန်းတာကတော့အဲ့ဒီတကားကြီးရဲ့ဘေးပင်ညမှာလေဘာနေရာမှမရှိနေပါဘူး။ဒါပေမဲ့အဲ့ဒီတကားပေါက်တွေကပဲဝင်ထွက်လုပ်ကြပါတယ်။နေတိုင်းဘုန်းတော်ကြီးကဆော့ဆော့ထပြီးတော့ဖျားဝဲပြုတ်လေးရှိပါတယ်။ပြည်တော်နဲ့သူ့ရဲ့ကိုရင်လေးကိုနှုတ်ပါတယ်။နှစ်အောင်လုံးပြင်ဆင်ပြီးတော့လှေလေးတစ်စင်းကိုစီးပြီးတော့သွားကြပါတယ်။ဒီလှေလေးတစ်ခုကိုပဲအားကိုးပြီးတော့ဖုံးတော်ကြီးကသွားရလာရပါတယ်။အဲ့ဒီနိုင်ရမရှိတဲ့တကားကြီးတွေကနေကိုရင်လေးနဲ့ဖုံးတော်ကြီးကထွက်လာကြတယ်။သူတို့ဟာဆေးဘက်ဝင်တရွတ်တစ်ဖက်တွေကိုခူးဆုပ်ဖို့ထွက်လာတာပါ။သူတို့လိုချင်တာတွေခူးပြီးတော့ကျောင်းကိုပြောင်းတော့ဖုံးတော်ကြီးကဆေးဘက်ဝင်တဲ့အရွက်နဲ့အစိတ်ရှိတဲ့အရွက်တွေကိုဘလို့ခွဲကြရလဲဆိုတာကိုကိုရင်လေးကိုသင်ပေးပါတယ်။အရွက်တွေဟာဒီတိုင်းကြည့်ရင်တော့တူညီတရားထင်ရပေမဲ့အစိတ်ရှိတဲ့အရွက်တွေလည်းပါဝင်နေပါတယ်။ကိုရင်လေးမှာခွေးလေးတစ်ကောင်ရှိပြီးတော့အဲ့ဒီခွေးလေးကပဲကိုရင်လေးရဲ့ဆော့ပေါ်ဆော့ဘက်တငယ်ချင်းပါပဲ။တနေ့တော့ကိုရင်လေးကတယောက်တည်းလှေလို့ပြီးတော့ထွက်လာခဲ့တယ်။ငါးတစ်ကောင်ရဲ့ဖားတစ်ကောင်ရဲ့မွေးတစ်ကောင်ရဲ့ကိုကြောက်တုံးနဲ့ကျိုးနဲ့တွဲချီပြီးတော့ကစားနေပါတယ်။တရိစံလေးတွေနားကျင်နေတာကိုတစ်ခါမှမမြင်ဘူးတာကြောင့်ဒါကိုကြည့်ပြီးတော့ကိုရင်လေးဟာကစားနေပါတယ်။ဒါကိုဖုန်းတော်ကြီးကမြင်သွားခဲ့တယ်။ဒီနေရာမှာကျွန်တော်သိကျင်တာကဖုန်းတော်ကြီးကလှေမရှိဘဲနဲ့ကိုရင်လေးနောက်ကိုဘလို့လိုက်လာခဲ့တာလဲဆိုတာပါ။ပြန်တော့ကြောက်တုံးကြီးတစ်ခုကိုတည်လာခဲ့ပါတယ်။နောက်တနေ့ကိုရင်လေးအိတ်နေတော့မှာဖုန်းတော်ကြီးကကိုရင်လေးရဲ့ကြောပေါ်မှာကြောက်တုံးကြီးကိုကတ်ချီထားလိုက်ပါတယ်။ကိုရင်လေးနှုတ်လာတော့ကြောက်တုံးကြီးနဲ့တွဲချီထားလို့အယံကိုနာကျင်နေပါတယ်။သူကဖုန်းတော်ကြီးကိုကြောက်တုံးကြီးဖယ်ပေးဖို့တောင်းမနေကဖုန်းတော်ကြီးကနာကျင်မှုကိုခံစားရတဲ့အခါမှာကိုရင်လေးလှုပ်ခဲ့တဲ့ငားလေးတွေ၊မူလေးတွေ၊ဖားလေးတွေရဲ့နာကျင်မှုကိုရောကိုချင်းစားတဲ့ရလာလို့မေးနေခဲ့တယ်။ဖုံးမောင်ကဒီအကောင်လေးတွေကိုသွားလှုပ်ပေးရမယ်လို့ပြောခဲ့တယ်။တကယ်လို့အကောင်လေးတွေကတကောင်ကောင်တည်သွားလို့ရှိရင်တော့တသက်လုံးဒီအပြစ်ကိုခံယူရမယ်လို့ပြောခဲ့ပါတယ်။ကိုရင်လေးပြန်ရောက်သွားချိန်မှာတော့ဖားတကောင်ကိုပဲကယ်လို့ရခဲ့ပြီးတော့ငားလေးနဲ့မွေလေးကိုတော့ကယ်လို့မရတော့ဘဲနဲ့တည်သွားခဲ့ပါပြီ။ကိုရင်လေးဟာတတော်လေးတွေတည်တံမြင်ရတော့လဲဝမ်းနဲ့စိတ်နဲ့ထိုင်ကုန်နေရှာပါတယ်။သူကခလေးအတွင်းနဲ့လှုပ်ခဲ့မိတာဖြစ်ပေမဲ့တနာတဲ့ခလေးတွေရဲ့တဘာဝတိုင်းဝမ်းနဲ့နေခဲ့ပါတယ်။ຫນွေဥကာလာလွန်သွားပြီးတော့ຫນွေရာသီထဲကိုရောက်လာခဲ့ပါပြီ။တကားကြီးပွင့်သွားချိန်မှာမြင်ရမှာကတော့စောစောကကိုရင်လေးကနေကြီးပြင်းလာပြီးတော့အရွယ်ရောက်လာခဲ့ပါပြီ။သူကမွေးနှကောင်မိတ်လိုက်နေတာကိုလှမ်းမြင်ခဲ့တယ်။သူ့စိတ်ထဲမှာလည်းအမျိုးအမြင်မသိတဲ့ခံစားချက်တစ်ခုခံစားခဲ့ရပါတယ်။ပြီးတော့ဗုဒ္ဓရဲ့ဘွားတော်ကြီးအပေါ်ကနေပြီးတော့မျက်စိတဆုံးကြည့်နေခဲ့တယ်။အဲ့ဒီကိုရင်လေးနဲ့အသက်သိမ့်မကွာတဲ့ကောင်မလေးနဲ့သူမရဲ့အမေဟာဆေးကုဖို့အတွက်ဗုဒ္ဓကြီးစီကိုလာခဲ့တယ်။ဒီအချိန်မှာတော့ကိုရင်လေးရဲ့ခွေးလေးကိုမတွေ့ရတော့ဘဲနဲ့ချက်ဖာကြီးတကောင်မှတွေ့ရပါတယ်။ကိုရင်လေးဟာကောင်မလေးအိတ်နေတာကိုညဘက်မှာလှမ်းကြည့်နေခဲ့တယ်။နောက်တစ်နေ့မှာဗုဒ္ဓကြီးကကောင်မလေးကိုနေပြန်ကောင်းသွားအောင်လို့ပြုစုကူတာပေးခဲ့ပါတယ်။ပြီးတော့ကောင်မလေးရဲ့အမေကိုစိတ်ချဖို့ပြောခဲ့ပြီးတော့ကောင်မလေးရဲ့အမေဟာသမီးလေးကိုရက်အနှဲငယ်လောက်ဆေးကုဖို့ထားခဲ့ရပါတယ်။ဒီလိုနဲ့ကိုရင်လေးနဲ့ကောင်မလေးဟာအချင်းချင်းသတိထားမိလာကြပြီးတော့ဆွဲလန်းလာခဲ့ကြပါပြီ။ကိုရင်လေးဟာမွေးကလေးကမိန်းကလေးဆိုတာကိုမမြင်ဘူးတာကြောင့်အထူးဆန်းနေခဲ့တယ်။တညတော့ကောင်မလေးအိတ်နေတော့ကိုရင်လေးဟာကောင်မလေးရဲ့ခန္ဓာကိုယ်ကိုထိတွေ့ဖို့စ조사ခဲ့မိပါတယ်။ကောင်မလေးကလန်လို့သွားပြီးတော့ကိုရင်လေးကိုပားရိုက်ခဲ့တယ်။ကိုရင်လေးကတော့လန်သွားပြီးတော့ဖျားကိုချက်ချင်းရှစ်ခိုးပြီးတော့တောင်းပန်နေခဲ့ပါတယ်။ဒါပေမဲ့ကောင်မလေးကကိုရင်လေးရဲ့ပခုံးမကိုလက်ကလေးတင်လာပြီးတော့စပြီးတော့လှုပ်ရှားခဲ့ပါတယ်။ဖုန်းတော်ကြီးကတော်တဲ့ကကူးလာတဲ့ဆေးပင်ကိုကြိတ်ပြီးတော့နေမကောင်းတဲ့ကောင်မလေးကိုပေးစေပါတယ်။ရဲအနှဲငယ်မှာပဲကောင်မလေးဟာဆေးနဲ့တက်လာပြီးတော့နေကောင်းလာခဲ့ပါတယ်။နောက်ပြီးတော့အရင်လိုငုံငုံငငမဟုတ်တော့ဘဲနဲ့ရဲမောမောဖြစ်လာခဲ့ပါတယ်။ဖုန်းတော်ကြီးကတော့သူတို့နှစ်ယောက်ကိုအမြဲတမ်းစောင့်ကြည့်နေပါတယ်။ကိုရင်လေးနဲ့ကောင်မလေးကနှစ်ယောက်တည်းတောအုပ်တဲ့ကိုလည်းလျှောက်လည်းရှိပါတယ်။ညာရောက်တော့လေကိုရင်လေးဟာမအိတ်နိုင်ဖြစ်နေခဲ့ပါတယ်။သူဟာကောင်မလေးကိုပဲလှမ်းလှမ်းကြည့်နေမိပါတယ်။မိုးတွေအရင်သေးတဲ့တည်းကမှာတော့ကိုရင်လေးနဲ့ကောင်မလေးဟာစိတ်မထိတ်နိုင်ကြတော့ဘဲနဲ့ပုထုဇဉ်ဆန်ဆန်ဖြတ်တန်းခဲ့ကြပါတယ်။သူတို့ဟာမနက်အစောကြီးလှေနဲ့ထွက်သွားပြီးတော့လှေပေါ်မှာလည်းအတူတူအိတ်ခဲကြပါတယ်။မနက်ရောက်တော့ကိုရင်လေးနဲ့ကောင်မလေးနဲ့လှေပေါ်မှာဝက်လေးစလစ်နဲ့အိတ်ပြောင်နေကြတာကိုတွေ့သွားတယ်။ဒါပေမဲ့ဖုံးမုံကဘာမှတော့မပြောသေးပါဘူး။သူကလှေကိုအပေါက်ဖွင့်ပြီးတော့ဒီတိုင်းထားခဲ့တယ်။လှေတဲကိုရေးတဲ့တဖြည်းဖြည်းချင်းဝင်လာတော့မှဇုံတွဲဟာနိုးသွားခဲ့တော့တယ်။သူတို့ကဖုံးတော်ကြီးကိုသွားတောင်းပန်ကြတယ်။ဖုံးတော်ကြီးကတော့တောင်းပန်ဖို့မလိုကြောင်းနဲ့ဒါဟာအပြစ်တစ်ခုမဟုတ်ကြောင်းပြောခဲ့ပါတယ်။ဒါပေမဲ့ဒီမှာပဲနေအောင်လုံးနေရမယ်လို့ပြောခဲ့တယ်။ပြီးတော့ဖုံးတော်ကြီးကကောင်မလေးကိုနေရတာတတ်တာရဲ့လားလို့မေးပါတယ်။ကောင်မလေးကလည်းနေကောင်းနေပါပြီလို့ပြန်ဖြေခဲ့တယ်။ဒါဆိုရင်တော့ဒီကျောင်းမှာမနေဘဲနဲ့ပြန်သင့်ပြီလို့ပြောခဲ့တယ်။ကိုရင်လေးကတော့စိတ်ကိုမထိနိုင်တော့ဘဲနဲ့မပြန်ဖို့အတင်းတားခဲ့တယ်။ဒါပေမဲ့ဖုံးတော်ကြီးကိုမလွန်ဆန်နိုင်တာကြောင့်ကောင်မလေးကိုလှိမ့်နဲ့တင်ခေါ်သွားခဲ့ပါတယ်။ကိုရင်လေးခံစားရမယ်ဆိုတာကိုသိပေမဲ့လည်းဒါဟာဖြစ်တဲ့နဲ့ကိစ္စဖြစ်တာမို့လို့သူ့ဆုံးဖြတ်ခဲ့ရပါတယ်။ကိုရင်လေးကတော့ကောင်မလေးထွက်သွားလို့တညာလုံးအိတ်မရဘဲနဲ့ငိုနေခဲ့တယ်။မနက်အစောကြီးအာယုံတက်မှာကိုရင်လေးဟာအထုပ်ပိုးပြင်ပြီးတော့ထွက်သွားပါတော့တယ်။သူ့ထွက်သွားတာကိုဖုံးတော်ကြီးကသိပေမဲ့လည်းကိုရင်လေးဟာသူ့လမ်းကိုသူ့ရွေးခွင့်ရှိတာမို့လို့မတားတော့ဘဲနဲ့လှုပ်ပေးလိုက်တာပါ။ဒီလိုနဲ့ရာသီတွေပြောင်းပြီးတော့အစာဟုန်ကာလကိုရောက်လာခဲ့ပါပြီ။ဖုံးတော်ကြီးလည်းတဖြည်းဖြည်းနဲ့အိုမင်းလာခဲ့ပါပြီ။ဒီကြိမ်မှာတော့သူတို့ဖုန်းတော်ကြီးကြောင်းမှာကြောင်းလေးတစ်ကောင်ရောက်နေပါတယ်။ဖုန်းတော်ကြီးကတော့သူ့ရဲ့နေစဉ်လုပ်ငန်းဆောင်တာတွေကိုလုပ်ကင်ပြီးတော့သတင်းစာလေးကိုဖတ်နေကြတယ်။အဲ့ဒီမှာအသက်30အရွယ်မျိုးသားတူဟာသူ့ရဲ့အမျိုးသမီးကိုတတ်လိုက်တယ်ဆိုတဲ့မှုကင်းသတင်းတစ်ပုဒ်ကိုဖတ်ခဲ့ရပါတယ်။တကယ်တော့အဲ့ဒီမျိုးသားဟာသူ့စီကထွက်သွားတဲ့သူ့ရဲ့တပည့်ကိုရင်လေးပါ။ဖုန်းတော်ကြီးကတော့ကိုရင်လေးပြန်အလာကိုစောင့်မျှော်နေနေအင်ကြီးလေးတွေလည်းချုပ်နေခဲ့ပါတယ်။မနက်ရောက်တော့ကိုရင်လေးဟာသူ့ဖုန်းကြီးကြောင်းအဝါကိုရောက်နေတာကိုမြင်ခဲ့တယ်။ဖုန်းတော်ကြီးကသူ့တပည့်ကိုသွားကြိုခဲ့ပါတယ်။တပည့်ဖြစ်သူကတော့ဖုန်းတော်ကြီးရဲ့မျက်လုံးချင်းမဆိုင်ခဲ့ပါဘူး။သူ့ယူသွားခဲ့တဲ့ဖျားဆင်းလူလေးကိုပြန်ထားတာပြီးတော့ထိုင်လိုက်တယ်။သူ့ရဲ့ဇနီးတဲ့ကိုသူကိုယ်တိုင်ထိုးတက်ခဲ့တဲ့ဓာတ်ကိုလည်းထုတ်ပြီးတော့ကျမ်းမြင့်ဘော်ကိုထိုးဆိုင်နေခဲ့ပါတယ်။ဒေါသမီးတွေနဲ့ပူလောင်နေတာကိုမြင်ရလို့ဖုန်းတော်ကြီးကတပည့်ဖြစ်သူဘာတွေဖြစ်ခဲ့တယ်လဲလို့မေးခဲ့တယ်။ကိုရင်လေးကတော့အဲ့ဒီမိန်းကလေးနဲ့ချစ်ခဲ့မိတာသူ့ဘဝရဲ့အကြီးမားဆုံးအမှားဖြစ်ခဲ့တယ်လို့ဖုန်းတော်ကြီးကပြောပါတယ်။ကိုရင်ဟာတစ်ချိန်လုံးကအဲ့ဒီကောင်မလေးကလွဲပြီးတော့ဘာဆိုဘာမှမလိုချင်ခဲ့ပေမဲ့ကောင်မလေးကကိုရင်လေးကိုထားခဲ့ပြီးတော့တခြားယောက်ျားလေးတစ်ယောက်နဲ့ပါသွားခဲ့ပါတယ်။ဖုန်းတော်ကြီးကတော့ငါတို့အားလုံးဟာတနေ့မှအရာအားလုံးကိုလက်လို့ရမှာပဲလို့ပြောခဲ့တယ်။
ပေးရမမတိမြတ်ဘူးလို့လည်းဖုန်းတော်ကြီးကပြောခဲ့တယ်။တပည့်ဖြစ်သူကတော့တညာလုံးအိမ်မရပဲသူ့ကိုသူတတ်တယ်ပို့ကြိုးစားခဲ့ပါတယ်။ဖုန်းတော်ကြီးကတီးတော့အပြစ်ပေးတဲ့အနေနဲ့ရိုင်းနှက်ခဲ့တယ်။ပြီးတော့ကျုံးနဲ့တွဲလောင်းချိန်ထားခဲ့ပါတယ်။ပြီးတော့တပည့်ဖြစ်သူကိုအတီတရားဝင်စေဖို့တရားစာတွေကိုကြောင်းမှီးနဲ့ရေးနေခဲ့ပါတယ်။အပြစ်ခံယူပြီးဖြစ်တဲ့တပည့်ဖြစ်သူကဖုန်
ဒီလိုလုံးနေနဲ့တောက်လောင်နေတဲ့တောက်ကပရိဒေဝဒုက္ခဒေါမနတာတွေကိုနှိမ့်သက်လိုက်တယ်လို့ဖြစ်သွားပြီးတဲ့နောက်မှာတော့ငြိမ်းချမ်းခြင်းကိုရှာတွေ့နေခဲ့ပါတယ်။သဘောပါရလားပရိဒတ်ကြီး။ဒီအချိန်မှာပဲရဲရဲရှိနေတဲ့ဟာတပည့်ဖြစ်သူကိုလာဖမ်းမှာတော့ရဲတွေကမြင်တော့တပည့်ဖြစ်သူဟာကြောက်ပြီးတော့ပြန်ခုခံဖို့လုံနေခဲ့ပါတယ်။ဒါပေမဲ့ဘုန်းတော်ကြီးကရဲတွေကိုမနှက်ဖြတ်မန
ပေါ့နော်ကြီးကိုကာရဝပြုတ်ပြီးတော့ရဲတွေနဲ့လိုက်သွားပါတော့တယ်။သူတို့တော့တောင်မြောက်လေးဘက်ကိုတက်ပြီးတော့မောင်းဝိမယ်လေ။လေကမရွေ့ပဲဖြစ်နေကြတယ်။ပေါ့နော်ကြီးကတော့နောက်ဆုံးအကြိမ်ဖြစ်တွေ့ရမှာဖြစ်တယ်။တပည့်ဖြစ်သူကိုလက်ပြနှုတ်ဆက်နေကြနေကြတော့တယ်။ပေါ့နော်ကြီးကတော့သူ့ရဲ့တာဝန်နဲ့အားလုံးကိုပြီးဆုံးလို့သူတို့ကောင်းတရားတွေရရှိအောင်အားထုတ်တော့မှာပါ။သူကပေါ့နော်ကြီ
Bowada Kupian Satin Ago Piatta Le Pianimare. Bodavada Aloya, Mudrawasura Bowane, the Jindia Gopiatta Tarawa, Pikuza Bulobabe. Now that the Jang the Gaji Punabiamare, Dijamaro, Samia di Gojao Negababi. Yeri Hale, a colo, a cabrio, ye gave in Pinegababi. The Bepi Dugaro, Townango, Piwa, can you be a beer juridical sepiro Pianagabare? At Tamaro, Ponoji, Any with Saribama, Muliko Driabare. The Bepi Dua, Ponoji Boa, Kubian Dora and Niago Tobido, a Yurigo say you be a winning a patagare. Dua say at the Mesoa and Lanz in a dying, Tatuimarina Gabriel, Ginger, and Ato Negabare. Tanero, Mildmedia, Kalilia go, Pony Jango Colagare. I have made Mildmi and Menago, Mopopia happen at Osang Tagabare. Myodami ha kalele ko tha ga bi lo a pyan ma ye ga phin ne ko cha twa bi lo tei song twa do le ma nay yaw do myodami tei song ni da ko twei ga de chang da ha tu tu ga de nia phit da chang a pye shi de lo khan san ni ya le dilo ne tu ha taya chin nyam mo ko be a thauk ga bi lo a chain ni ko kong lon sei ga ba le dilo ne nwe u ya de ko pyan le yaw shi twa ga ba bi a di da ba phit tu ha le chi pyan la bi lo myodami tha ga de kalele ko le tu ka pyan mwe sa tha ga ba le a khu ka ma do tu ro ha lei kalele da kan ko mwe tha ba le kalele ha lei kalele ne so ni ga ba le Two gang got located a little bit, clearly her ngari party, Murigo Jadone Chibi, so I got the Bojadua. Dago Jinabi, Rubo had to get good and they are some winner, my lap and it appeared to go me name. Alo and Laja had to Nijabido, Kisha to cook or do Tonija, Kibori da Pijabare. He's a garden, my piata, daughter, a county ma, cozy day perishing anybody. But a mazo quilling as a maro, quilly, Hapono di Podemia, ya alongo nagangabare. Chapa, Yala Jamaro, quilly, Yajada Baba, Kanzaja go piata jingabare. Jango piata taragaro, Jangwa to Kuku, Yabuswe, Ayong Sabido, and Yanko, be Changyang Nebone, the Pepe to Anya, Yago, Yabotea, Atopone, Kaina Tavare. Now some piata de Ligaro, Session Mune, Atayu, Omela Mugu Piata Tarabe Pipare. He's a garega pono di Jama, Genore, Canago goes up, you worry. Yanga Ligaro, Sego goes up, you worry. Leligaro, Genoro Canago, Loga, Gina, Sanwe, Pita, Jaga, and Eliva, Ligaji, the Chateka, Kanzaja, the Pied, Pioji, Wenajin, Wantaji, Loba, Gijin, Sara, Kanzamuriha, Wayola, and Mare. Genone, Tandia Kiko, Shalanekama, Di Kanzaja, Rico, Baluka, and Rejamas, or Yejibare, Quay, Saint Alonego, Macaune, Yarigo, Wing Camera, Palomio, Chip, Pido, Ninja, Gusha, Wimeles, or Agro, Pisha Jam, Vepiparekamia. Tisagale, Migaro, Spring, Summer, Fall, Winter, and Spring, or Zakali Vepipare. As only as a mood, I pray them along with two way Jesuit and Shibarekamia.